and always loving Pepsi. ကျွန်တော်နာမည်ကတော့ခန်ဆိုင်ပါခန်ဆိုင်မဲလေးရလားပါပြီပြေကျေးဇူးပါပါပြီပြေကျေးဇူးပါပတိန်ရပါခင်ဗျပါပြီပြေကျေးဇူးပါပတိန်ရလို့ပြောလိုက်တယ်အချင်းဆိုပါဘယ်လောက်ကြာနေပြီလဲအချင်းဆိုတာကျွန်တော်နှစ်တန်းနှစ်တည်းကစတေဘောတက်တာနှစ်တန်းနှစ်တန်းနှစ်တန်းတည်းကအကိုရီးယားဟိုပါလေစတေဘောတက်တာအခုလေးတန်းစတေဘောတက်စတေဘောဟိုကနှစ်တန်းနှစ်တည်းကလို့အကိုရီးယားကျွန်တော်ပတိန်ပါသလို့ရှင်ဖျား
ုံတန်းနဲ့ဆိုဖြစ်သွားတာအဲ့နှစ်တန်းတည်းတည်းဆင်မောစတတာကို LS ကတချင်းနောင်ကျိုးလေးတမြင်နေချစ်သေးရလားတချင်းလေးနဲ့အော်အဲ့ဒီက state ball စတက်ရဲသွားတာကိုကြားဆိုတထန်းနဲ့တက်တာသစ်ပင်ပေါ်လေးလောက်ကန်လေးကိုပြောပါဦးဆေးရ marketing မှာဆေးကုမ္ပဏီတခုမှာဒီရာပြန်ရတဲ့အချိန်လေးနဲ့မလို့တာနိမ့်တာဆိုရင်ဗာကြားကျင်တယ်ဆိုအဲ့လို harmonic အဲ့လိုမှုတ်တဲ့ဟာလေအဲ့လိုဆိုလိုလေးတခုတော့ထက်ကြားကျင်တယ်အဲ့ထဲမှာနော်ဟုတ်ပြီနော်ဆိုတာအရင်ကောင်းတယ် expression လည်းကောင်းတယ် mood လည်းကောင်းတယ်အဲ့လိုဟို movement လည်းအရင် balance ဖြစ်တယ် fair ဖြစ်တယ်အ तू तू ပုံ तू အတန်တင်ကုန်နဲ့ဟုတ်တယ်ဆိုတာလေးမိုက်တက်ကဘယ်လိုတက်က23အော်ဒီလိုရေနော်အားရပြည့်အင်းတော့ရှိတယ်ဟာဒီတော့ရပါတယ်အရင်မင်းတွေကကလေးရောရှိတာလားပြလိုက်တာကလေးရောရှိတာလားဟုတ်ကဲ့ပြည့်တော့တော်ကြီးချပြလိုက်ကလေးလည်းရှိတယ်ဟုတ်ကဲ့ပါလာသေးလားမပါလာဘူးလာမကြည့်ရဲလို့တယ်မင်းဇနီးကလာမကြည့်ရဲလို့ပြောမှာပါကလေးရောတော့ဆက်လဲတယ်ဆိုတော့မပြောမှာပါဟိုမင်းမရှိတော့ကိုရောတော့ပဲယူလိုက်နော်တလားပြန်လဲသွားတာတော့စားပါအဲ့တော့ဒေယောစလုံးထဲကဘယ် team နဲ့ဝင်ပြီးတော့ရွေးချယ်မလဲဆိုတာလေရွေးပါစဉ်းစားပြီးပါရွေးပါစဉ်းစားပြီးပါနာမည်မေးသွားပြီ။ဒိုင်းနေနဲ့ဒိုင်းနေရွေးပါတယ်။ဟုတ်။ဒိုင်းနေ so lucky. Woo! So lucky. ကဲ။တော့ကြည့်ကြည့်နော်။ဟုတ်ကဲ့။ဝမ်းတောင်း။ Dani so lucky.
the voice မှာ like and share လုပ်ဖို့မေးကြပါနဲ့